ကိုဟောပါဆန်းကစစ်ပွားရေးနိုင်ရှိရဲ့တပါစတောင်းပြီရပါဗျာဒီကောင်ကဆိုလို့ရှိရင်နော်ဝိဝီစကီဆိုကြတော့ဝီစကီလေးပါပါတယ်ဆိုကြတော့သူ့ကိုတောက်ရတာကကျွန်တော်တို့ဘယ်လိုပြောရမလဲအာ ready made ပေါက်စီကိုဘီယာကိုဘီရက်နဲ့ရောပြီးတော့ပေါက်စီတောက်ရတယ်လို့မျိုးကြီးပဲဖြစ်မလားဒါမှမဟုတ်လို့ရှိရင်သူ့ရဲ့အရာကလေးကဘယ်လိုရှိမလဲဆိုတာကတော့ကျွန်တော်တောက်ကြအောင်ဖြစ်ပါတယ်အဆောလာကျွန်တော်ပြရအောင်လို့ထားအောင်ခင်ဗျာတော်ပြီပေါ့ဗျာကျွန်တော်အခုစမ်းပြီးတောက်ကြည့်မယ်အရသာဘယ်လိုရှိမလဲဆိုတာအရသာကလည်းအဲစမှုဖြစ်တယ်ဗျအရန်ကြီးမရန်ဘူးဗျဒီကောင်က 7.9 ဆိုပေမဲ့ကျွန်တော်ပုံမှန်တောက်နေကြ 7.5 ဒီလောက်တော့မှတိတ်မပြင်းဘူးဗျအဝင်ကောင်းတယ်ဗျာအဝင်ကောင်းတယ်ပြုလို့ရှိရင်အနံလေးကလည်းတင်းတယ်ဝီစကီပါတယ်ဆိုမဲ့ဝီစကီပါတယ်ဆိုတာလေးကတိတ်တောင်မသိတောင်ဗျာကျွန်တော်အရက်တောက်နေရသူတွေအတွက်ဆိုလို့ရှိရင်တော့အဆင်ပြေမယ်ဗျာအရင်ပြင်းတဲ့ထဲမှာမပါဘူးညာတောက်လာတော့လေးအဆင်ပြေတယ်ဘီယာတောက်ပြီးတော့မူးရှင်တဲ့သူတွေဆိုလို့ရှိရင်တော့ဒီကောင်လေးနဲ့အဆင်ပြေတယ်ကျွန်တော်တို့အရသာကတော့အရင်ကြီးမရိုင်းဘူးဗျတောက်လို့အဆင်ပြေတယ်သူရဲ့ပေးရတဲ့ဈေးလေးနဲ့လည်းတင့်တယ်အဲ့တော့ကြောင့်မလို့ညကြီးတို့ဟိုဘီယာလေးလည်းတောက်ချင်တယ်မူးလည်းမူးချင်တယ်ဆိုတော့ညကြီးတို့အတွက်ဒီဘီယာလေးကိုစမ်းပြီးတောက်ကြည့်ပါဗျာ